ပြန်ပြီးတော့ကြည့်မယ်ဆိုရင်လည်းသူတို့အနေနဲ့ mobile game မြင်းမြင်းနဲ့အဲ့လို damage type သွားတဲ့ draft တစ်ခုကလည်းတစ်ဖက်တည်းကအမှားအများကြီးလုပ်တဲ့အချိန်မှာနောက်တော့ကွာလေလေသူတို့ကပို့ပြီးတော့ဒါ damage များလေဆိုတဲ့အခြေအနေမျိုးတော့ရှိရပါတော့ကဲဘယ်တင်ကအသာရအောင်လဲဆိုတော့ကျွန်တော်တို့ game 1ကြည့်လိုက်ရအောင်ဗျโอเคကျွန်တော်တို့ဒါ game 1ကတော့ချက်ချင်းပဲစတင်ခဲ့ပြီပေါ့เนาะကျွန်တော်တို့ဒီ game 1ကတော့ကျွန်တော်ဒီ Gaza SC14 နဲ့အတူပဲကျွန်တော် DY တို့ကနေပြီးတော့တက်ဆက်ပေးသွားမှာဖြစ်ပါတယ်ပါပြီဗျာဆိုတော့ရင်ဆုံးဒါ lane နဲ့ဒါဒီဘက်ကအလီဒါရဲ့အကင်နဲ့ကျွန်တော်ဘယ်လောက်ထိ impact ဖြစ်မလဲဒါရဲ့စိတ်ဝင်စားမှုတော့ကောင်းနေဗျာနှစ်တင်းလုံးရဲ့ jungler တွေကတော့ jungle ပဲအရင်တော့ try နေပါပဲ buff နဲ့ orange map ပေါ့ဆိုတော့ဟိုဘက်မှာတော့ nearly ဒါနေရန်တော့ဖြစ်ချင်တာစလေးတော့ပြုတ်လို့ပြုတ်နေပေါ့เนาะဒီကတော့ walking crane နားလေးမှာသူတို့ position တဲတဲ့ပိုင်းလေးတွေပေါ့နောက်ကောင်လုံးကပြန်ပြီးကြည့်မယ်ဆိုအကန် Demon Slayer လင်းရတော့ Killing Spree နဲ့ဖြစ်တဲ့အတွက် Jungle Staff နဲ့အဲ့လိုမျိုးနည်းနည်း farming သွားတဲ့အချိန်မှာတော့အကန်ရအားလီမှာပို့ပြီးတော့မြန်မယ်လို့တော့ခံစားမိရဲ့တစ်ဖက်မှာလည်း DJ နေတယ်ရောသူ့အနေနဲ့မီရှင်မှာညာပြတဲ့အချိန်မှာတော့ तू ကအမြဲတမ်းတလန်းတာနေအောင်ကျူးသားထားတာမျိုးတွေ့ရတယ်အဲ့ဒါလည်းဒါ EA Esports က Map Control သူတို့ပို့ပြီးတော့ Legendary ဆိုတာချိန်သေးတယ်ဘာလို့လဲဆိုတော့ဒီ Platinum versus Lilia ဒီမင်းလိုက်နာနေအနေနဲ့အရင်ကူနိုင်ဦးမှာမဟုတ်သေးဘူးပေါ့နော်အောက်ကိုသွားပြီးတော့ကြည့်မယ်ဆိုရင် ESP လေး Pakido versus Benedetta အဲ့တော့ရန်တော့မရှိသေးဘူးဒီငကောင်းတော့လိန်ရှင်းရဘင်းနီရောက်ပို့ပြီးတော့မြန်လိုက်မယ်သူတို့က jungle combination မှာတော့ဘယ်လောက်လုံးပြနိုင်မလဲပေါ့နော်ကြီးတော့ကြီးရပါလိမ့်မယ်နေ့ဒီ jungle combination မှာတော့ကျွန်တော်တို့ဒီ Pakido ရဲ့ knock out strike တွေကအများကြီးပို့ပြီး impact ဖြစ်နိုင်တယ်လို့ကျွန်တော်တို့ဒီဘက်ကဒီ Khan ရဲ့ဒီ final blow ရဲ့ slug တွေကလည်း immune လေးပေးနိုင်တယ်အဓိကတော့ ball line တွေကိုပြေးထိန်မှုတော့ငကောင်းလုံးကတော့ပိုကောင်းနေပြန်နော်ဆိုတော့ပေါ်နားမှာတော့ဒါဒီပေါ်မှာတော့ goal line တွေကတော့သူမေးကိုမေးလောက်ပဲရှိသေးတယ်ကျွန်တော် cloud နဲ့ betray ဆိုတဲ့အနေအထားတစ်ခုတော့နှစ်တင်းလုံးငကောင်းလုံးအနေနဲ့ကျွန်တော်တို့ဒီ identity ထွက်လာမှာပဲပို့ပြီးအလုပ်ဖြစ်မယ်နော်ဒီကလည်း demon နဲ့ grand stat ဒါဒီအနေနဲ့လို့လို့ဟိုဘက်မှာ shine cg အနေနဲ့ကလည်းကျွန်တော်ဒီ hand strike ကို bod ကိုလိုနေတဲ့အခြေအနေတစ်ခုဆိုတော့လीအဒီကတော့အကန်းဖြစ်တဲ့အတွက်သူတို့အနေနဲ့ကလည်း goal line ကိုစပြီးတော့ gank မယ်ဆိုရင် gank တော့ gank လို့ရနိုင်တယ်ဒါပေမဲ့လည်းပဲ barricade တွေပါဖြတ်ပြီးတော့ dj တားပေးထားတဲ့ခြေနေတခုမှတော့ goal line ရောလုံးဝတော့မတားသေးဘူးဗျအဲ့တော့တစ်ပတ်ကပြန်ပြီးကြည့်မယ်ဆိုလို့ရှိရင် super sand အနေနဲ့ရောသူရားမြတ် jungle လေးရောသူ့အနေနဲ့ fan တော့ fan ရတယ်2 minute first target ရောစပြီးတော့ပေါ်လာပြီးအကန်း grow grow အနေနဲ့ဒီ main ရဲ့ဒီ minion တအုပ်ကိုရမယ်ဆိုရင်လည်းသူ့ရဲ့ one charge ကတော့ target မှာတော့ပြနိုင်လိမ့်မယ်ဒီတွက်ချောင်းတော့ heavy spin နဲ့ one charge တို့ရှိနေခဲ့တဲ့ AI ကပဲရရှိသွားမလားပေါ့နော် first target ကိုစပြီးတော့ကေးနေပြီဒီကတော့ leader နေနဲ့အများကြီးတော့ပို့ပြီး chance တခုတော့ရှိရဆိုပေမဲ့ heavy spin ရယ်နည်းနည်းလေးတော့ခဲတော့လုံးသိနေဒီဘက်ကလည်းဒီ lane အနေနဲ့ turn foul play တွေပါရှိနေသေးရယ်ဆိုတော့လေဆိုတော့ဒီနားမှာတော့ final blow တောက်လျှောက်တော့သုံးနာသေးရယ်ဆိုပေမဲ့ cam တောက်လျှောက်ခိုးတော့ခိုးသွားတယ် the rest ဂျာနားကောင်နေဂျာထဲမှာလုတ်တော့လုံးနေဆိုပေမဲ့ white shirt မှာဖြတ်ပြီးတိုက်တယ်ဆိုပေမဲ့ 9k e-sport အနေနဲ့ချက်ချင်းပဲပြန်ပြီးတော့ forward သွားပါတယ် retry တော့ရှိခဲ့ဆိုပေမဲ့သူ့မှာလည်းဒါfinal blow နည်းနည်းလေး pressure ရှိတဲ့ခြေနေတခုမှာတော့ elita first starter တော့တစ်ဖက်က 9k ဘက်ကိုတော့စပြီးတော့ပေးလိုက်ရပြီပေးလိုက်ရတယ် grow ရဲ့ one charge ရှိတယ်အကန့် heavy spin ရှိရဆိုပေမဲ့ starter ပေးရတယ်ဆိုတာကတော်လေးဘယ်လိုပြောရမလဲနည်းနည်းဆိုးရွားတဲ့ချက်တခုတော့ကျွန်တော်ပြောလို့ရတယ်ပေါ့နော် cycling eagle ဖြတ်တိုက်ပေးထားခဲ့တဲ့ခြေနေတခုမှာနောက်က arcane shade shadow strike ဘောနီချာရေပြန်ပြီးတော့လာနေဆိုပေမဲ့မတီးတာ guiding wing နဲ့ပြန်ပြီးတော့ထွက်သွားပြီပြောကျော်က 9k ဘက်ကတော့နည်းနည်းလေးပြန်ပြီးတော့မေးနေနေရေပေါ့နော်ခုနကတော့ကျွန်တော် objective တခုမှာဆိုလို့ရှိရင်လေကန့်ရေဒါကျွန်တော်တို့ဒီဘယ်လိုပြောရမလဲအများကြီးကျွန်တော် response ကောင်းအောင်နဲ့ပဲ final blow နဲ့ကောက်သွားတဲ့အချိန်တွေတခုပေါ့ဒီကလေဒီခန့်နေနဲ့အဲ့ဒါကြီးပိုင်းနေရတော့နည်းနည်းလေးတော့ other jet တွေတော့ရှိရေဗျာနည်းနည်းလေးခုနကတော့ကျွန်တော် AI e-sport ဘက်မှာ connection ပိုင်းလေးဆိုင်ရမှာနည်းနည်းလေးဟိုဖြစ်သွားတဲ့ပုံစံမျိုးလေးတွေ့ရတယ်ပေါ့နော် player connection ဒါ link up play နဲ့လွတ်နေတဲ့အချိန်တွေတခုမှာကျွန်တော် final blow ကို free throw သွားခဲ့တဲ့အချိန်တွေတခုမှာလုံးဝအများကြီးမားပါပဲ heavy spin ကတ်ပါလားဒါမှဂိုင်းငွေရှိနေခဲ့တဲ့မာတီတော့အရင်လိုလိုရမှာ one charge အနေနဲ့ဖြတ်တိုက်ပေးထားခဲ့တဲ့ခြေတွေကဘာရီကတားလိုက်နောက်က cloud လုံးဝအပိုင်ပဲပြစ်နေခဲ့နောက်မှာ elita အနေနဲ့ hugo တကောင် the first black ကတော့စပြီးတော့ရလိုက်ပါပြီ super gate တောက်လျှောက်ပဲကျွန်တော်တို့ဒါဒီနားမှာ map ကိုလာချက်ရင်းနေပဲကျွန်တော်ပြန်ပေးလိုက်ရတဲ့အချိန်ဒီခုတည်းရောဖြစ်သွားတယ်ဗျ။အဲ့တော့ Super Saiyan ညီတို့ဒီချိန်ဒီမှာ Free Farming တခုတော့ရရှိနေတော့မယ်ပေါ့နော်။သူအနေနဲ့ Jungle ဆန်းနဲ့ထွက်လာတဲ့အချိန်ဒီခုမှာတော့ Jungle ဘိုင်းမှာတော့ဒီဟိုဘက်ထက်နည်းနည်းလေးသူတို့ Fire ဘိုင်းကတော့နည်းနည်းလိမ့်နေဆိုပေမဲ့ဒီကဒီ Damage တွေပို့ပြီးပေးနိုင်ဖို့အတွက်ပဲသူတို့ဒါ Focus ထားတဲ့ပုံစံမျိုးပါပဲ။ဟုတ်တယ်။အဲ့တော့ Damage ထားဖို့ Focus တယ်။တစ်ဖက်ကလည်း Objective Flow ထွက်လာခဲ့တဲ့အချိန်ဒီခုမှာတော့အကန်းအနေနဲ့ဒါ Elita သူ First Starter ပေးရတဲ့အချိန်မျိုးတော့နောက်တစ်ချိန်ထပ်ပြီးတော့မလုံသိတဲ့အနေအထားမျိုးပဲဗျ။ဘာလို့လဲဆိုတော့ Grow One Charge ဒီအကန်း Heavy Spin တွေရှိနေတဲ့အားသာချက်ကဘယ်တဲ့ turning point တစ်ခုကိုဖန်တီးနိုင်တဲ့ဒါ enemy skill ရေသူတို့မှာရှိနေရပါတော့ဒီလိုချင်းတွေမျိုးမှာ benny ရဲ့ final blow မှာ target ထပ်ပြီးတော့ပေးရမယ်ဆိုရင်တော့နောက်တစ်ချိန်ဆိုတာကဟို target ကတော့ရရပူကောင်းတယ်ပေါ့နော် objective ကတော့မရအောင်ဆိုလို့ရှိရင်တော့သူတို့ဒါအနေငယ်အနေနဲ့များတော့ကွာမှုတော့ရှိလာမှာပဲကျွန်တော်တို့ဒီ AI e-sport ဘက်ကတစ်ချက်ပြင်ကြည့် objective တွေဘက်မှာအများကြီး disable stand တွေပုံများနေလို့ခံစားရတယ်ဗျ 9k ဘက်မှာတော့ဒီ best damage တွေပေးနိုင်ရဆိုပေမဲ့ဒီက disable stand တွေမိပါလို့ရှိရင်တော့အဲ့ရာကြီးကောင်းလားနည်းနည်းလေး delay သွားနိုင်နေပေါ့နော်ဆိုတော့အဲ့ချက်တွေကို immune တော့ရတယ်ကန်တို့ဘာလို့ရအင်မြူရောဘာလို့ပါရေပေါ့နော်ဆိုတော့တောက်လျှောက်ပဲ knock strike punch black jewel တောက်လျှောက်ရစီးတော့စီးပေးထားသေးရဲ့ဗျာဆိုတော့ဒီမှာ black qd နေနေရလဲဒါဒီလီလီယာရေဆိုတော့ safe လောက်တဲ့ black jewel လေးတစ်ခုပဲပြန်ပြီးယူထားသေးတဲ့အချိန်လေးဆိုတော့နောက်ထပ်ကျွန်တော်ဒီ
objective ထပ်ပြီးတော့ထွက်လာပါပြီ objective ကထွက်လာပြီခန်းအနေနဲ့လည်းသူ့မှာ final slash ဒီ NIF NI နဲ့ရှိနေခဲ့တဲ့အချိန်ဒီမှာတော့ Benita လို့ final blow ဖြတ်ပြီးတော့ထိုးပေးခဲ့တဲ့အချိန်တခုမှာတော့အကန်း headbutt ကတော့ပြန်ပြီးတော့သုံးလိုက်ပြီ knock out strike heavy left punch jab တွေနဲ့အတူပဲ rest ကအကောင်းဆုံးရှိရဖျင်းနေခဲ့တဲ့အချိန်တခုမှာတော့လင်းသူပြန်လာမှာလား Lilia Blash ကိုလုံးဝလည်းပြန်ပြီးယူထားခဲ့တဲ့အချိန်တခုမှာ knock out strike jab တွေထပ်ပြီးတော့ပေးထားစေပဲလောက rest ကသူ့လို့ကောင်းကောင်းကြီးလုပ်နေခဲ့တဲ့အချိန်တော့ cycle key ကတမန်ကလေးအတူပဲ elita second tar တွေပြန်ရခဲ့နောက်မှာတော့ super sand တော့ ballet ကထပ်ပြီးတော့အဆုံးသတ်ပေးခဲ့ရဆိုပေမဲ့ service ကတော့ပြန်ယူသွားနိုင်ခဲ့နောက်မှာတော့ UK ကတော့1 for 1 trade ပဲဒါပေမဲ့ AI တွေရော second tar တွေသူတို့ပြန်ပြီးတော့ရလိုက်ပါပြီအဲ့ချက်လေးကတော့မစိုးပဲပြောရမယ်ဗျ black qd နဲ့ကျွန်တော်ဒီဘက်က jungle နဲ့လဲလိုက်ရတဲ့အချိန်ဒီခုဆိုတော့ AI ဘက်က tan နေလို့ပဲပြောရမယ်ဗောနောနောက်ထပ် objective တခုပဲရရှိထားတဲ့အချိန်ဒီပေါ်မှာဒီအနေနဲ့ရော shine cg ရောဒါ blessing jurat တွေနဲ့ပဲတောက်လျှောက်တော့ပြန်ပြီးဖြစ်တယ်နှစ်သိန်းနှစ်ကောင်လုံးအနေနဲ့သူတို့ဒီ goal line တစ်ခုလုံးမှာတော့ဒါ live wave တွေအကုန်လုံးရှင်းရတော့မြန်မယ်ဗောနောဘက်ကလည်း fashion နဲ့ရှင်းလို့ရမယ်ဒါ blessing jurat နဲ့ရှင်းလို့ရမြန်မယ်ဆိုတော့သူတို့ဒီ hero နှစ်ကောင်လုံးရဲ့ကျွန်တော်ဒီ object ဒီ timing တွေပြန်ထွက်လာတဲ့ timing တခုကိုပဲစောင့်အောင်ပါဗျာအဲ့တော့ဒါအလီဂျာကတော့တခါလေးပဲဂျန်ကအခုပန်းလုံးနေခဲ့တဲ့ချိန်တွေတခုမှတော့ရခဲ့လားဒါပေမဲ့ရတော့မရပါဘူးဗျာဒါတစ်ဖက်ကစူပါဆန်လင်းရတော့ပြန်ရခဲ့ပြီဂျန်ကအဲ့ဒီကတခုလုံး control လုပ်ပေးနေခဲ့တဲ့ချိန်တွေတခုမှတော့ cycle e ကဖြတ်တယ်နောက်က savage damage တွေကြားတယ်မတော့ဒါပကီတော့ဆက်ပြီးကြာသွားပြီအဲ့တော့နည်းနည်းလေးတော့တို့ဒါသွား dive ခဲ့တာကျွန်သွားတယ်အဲ့လိုမျိုးသွားလုခဲ့တဲ့ချိန်တွေတခုမှလည်းပကီတော့ပေးရတယ်ဆိုတော့ online မှာတော့ Benny ရော free ပဲသူ့အနေနဲ့ကလိန်ပိုရှင်းတော့လုံးတော့လုံးချင်နေပြီโอเคပြောရင်းဆိုရင်လေးအနေနဲ့အပေါ်မှာဒီကိုချက်ချင်းလာကောက်ဖို့လုပ်တာအရင်ကြီးတော့လွယ်မှာမဟုတ်လုံးဝ save လေးပဲထားနေတော့မယ်ပေါ့နော်အောက်ကကန့်နေနေရလုံးဝဒီဘယ်လိုပြောရမလဲသူ့အနေနဲ့ line ကြောင်းရရလိန်ရှင်းရပို့ပြီးတော့မြန်တာပေါ့ခုနကတော့ကျွန်တော် objective တခုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လေ ramp အနေနဲ့နည်းနည်းလေးဒါ zone အောက်ဖြစ်သွားရပဲပြောရမယ်ပေါ့နော်ဆိုတော့သူ့အနေနဲ့ map ကိုသွား pressure ပေးဖို့လုပ်တဲ့ပုံစံမျိုးမှာသူကိုယ်တိုင်ပြန်ပြီးပေးလာရတဲ့ပုံစံမျိုးလေးဖြစ်လာတာပေါ့ဆိုတော့ black qt ဒီနောက်မှာကျုံနေកောင်းတော့ super gato ကီးဘူးတော့ low low add တယ်ဗျာဒီကကြီးမှာ guiding wing တွေဘာရှိနေဆိုတော့လေအရင်ကြီးတော့သူ့တက်ဖို့လေလွယ်မှာတော့မဟုတ်ဘူးဗျာ guiding wing ရှိနေရပြီးတော့ဒါ cycling eagle ဖြတ်တက်ပေးလို့ရတယ်ဆိုတဲ့အချိန်တွေတခုမှတော့မသေးတော့တက်ဖို့ဆိုတာအရင်ကြီးတော့တက်ဖို့ဆိုတာအရင်ကြီးတော့လွယ်တော့မလွယ်သေးဘူးဗျာအမှန်လား head back ပြန်တော့တွန်းလိုက်ခဲ့နောက်မှာတော့ရအောင်မရသေးဘူးအဓိကမသေးသားအနေနဲ့ကလည်းဒီအကိုင်းတို့ grow grow ရှိနေခဲ့တဲ့ဒီတက်နောက်ကောင်ကြော်ပြီးတော့ဗီရှင်ပြရတော်တော်လေးသူတို့ခက်ခဲနေခဲ့တဲ့အခြေအနေမျိုးလေးနဲ့ကြုံတွေ့နေရတယ်ဗောနော် super sand basket fury ရောထပ်ပြီးတော့ပြီးသွားခဲ့ပါပြီ okay ဆိုတော့ကျွန်တော်ဒီဘက်မှာ 9k e-sport ဘက်မှာနည်းနည်းလေး AOE damage တွေလိုနေရလို့ပို့ပြီးခံစားလာရပြီ။ဒီက front line မှာကောင်းနေထက်ဒီ front line ကောင်းနေအများကြီးမပေးနိုင်အောင်ပါဗောနော်။ဆိုတော့ဒီတို့ကျွန်တော်တို့ဒီ black qd တို့စီ damage ရောက်ဖို့တော့ lower low add တယ်။အဲ့ဒီအချိန်ကြီးကကျွန်တော်တို့ဒီ late game timing တခုရောက်လာတဲ့အချိန်ညင်တော့အများကြီးအများကြီးစပြီးစကားတော့ပြောလာနိုင်တယ်။ပြောရင်းဆိုမြေ defend shot ခဲတိုင်းပဲ slack ပေးတိုင်းမှာနောက်မှလည်းကျွန်တော်တို့ဒီ objective ကိုစပြီး try နေရဗျာ။ဆိုတော့ဒီ blessing jurat ဝင်ခွဲဆိုမြေဝင်တော့မခွဲတော့မခွဲသေးဘူး။အဲ့မှာ jurat အော်ထင်းတော့ထင်းနိုင်ဆိုမြေ leader အနေနဲ့တော့ဒီအချိန်မှာတော့ objective တစ်ခုပဲပြန်ပြီးရရှိသွားရင်တော့ Red Jurat Blind နဲ့တောင်းချောက်ခွဲနေနေပဲနှစ်ကောင်တော့ပြန်ပြီးရတော့ရရှိသွားပြီဗျ။နှစ်ကောင်လုံးတော့ဆက်ပြီးတော့ပေးထားခဲ့ရတယ်။ Tadeo ပေးထားခဲ့တဲ့အချိန်တွေမှာတော့ Redus Empathy ဒါပေမဲ့တော့ Red Sound အထုံးပါတော့မရတော့တခါတည်းပဲ Damage တွေပဲ Black QD ရရှိသွားခဲ့ရင်တော့သူ့အနေနဲ့တော့ပြန်ပြီးတော့အဆုံးသတ်ချင်တော့ခံလိုက်ရတယ်။ Lane အနေနဲ့လည်း Thomas Blade Defense Sorry ချန်ရှိနေခဲ့ဆိုပြီး Knockout Strike တွေ Jab တွေ Heavy Punch တွေ Red Light တော့ပေးခြင်းပဲမဲ့ Mobility မြင်းနဲ့ Assassin တော့သူ့အနေနဲ့လာပြီးတော့ထိုးလို့ရမှာတော့မဟုတ်တော့ဘူး။ VOK ကတော့1 for 2 trade ဆိုတော့AI ကတော့ဒါတက်တာတင်မှာလဲ second tar တဲ့အတိုင်းပဲလုံးဝတာတော့တာသွားခဲ့ပါတယ်။လေးအောင်လောင်းထိပါ down ရရခဲ့တဲ့အချိန်ဒီတစ်ခုက 9k e-sport ဘက်ကိုကျွန်တော်အများကြီးကျွန်တော်နင့်နောက်မှုတွေတော့ဖြစ်လာတယ်ပေါ့နော်။ကျွန်တော်ဒီအချိန်မှာတော့ဒါဒီဘက်ကကျွန်တော်ဒီ base race တို့ဘာလို့က hunter strike တချောင်းပဲပြီးသေးတယ် beauty တော့မပြီးသေးဘူး။ကျွန်တော်ဒီဘက်မှာတော့ဒီ demo hunter grand set တွေပြီးသွားပြီဆိုတော့ဒီအနေနဲ့အများကြီးပို့ပြီးတော့လှုပ်လို့တော့ရနေပြီဗျာနော်။ဟုတ်တယ်ပြီးတော့ဒါဖတ်မှတ်ပြန်ပြီးတော့ကြည့်မယ်ဆိုရင်ဘယ်နေနေရောသူ hand strike ကြီး blade ace ဆိုတော့နှစ်ချောင်းဒီနှစ်ချောင်းက damage ကတော့များတယ် last steel လည်းရှိမယ်ပေါ့နော်ဒါ blatina အနေနဲ့ကလည်း talisman genius 1ဆိုတော့ magical damage ကတော့များနေခဲ့ပြီတစ်ဖက်က lilia အနေနဲ့ကလည်းသူ ice queen 1သွားဖို့နည်းနည်းရုန်းကန်နေရတဲ့အခြေအနေမျိုးလေးဖြစ်နေပြနှစ်သင်းကြားထဲမှာ never different က2500 ဆိုတော့3000ကျော်ကျော်လေးဝင်းကျင်တော့ရှိရေပေါ့နော်ဒီနေသားကတော့သူတို့ရဲ့အဓိက main damage dealer အဖြစ်တဲ့မလိန်သားတို့ဒါ goal line maxman နေစီမှာတော့သွားပြီးတော့ကွာနေမှာတော့ကျင်းသေးပါတယ်ခုနကတော့ဒီ team fight battle တခုမှာကျွန်တော်ဒီအနေနဲ့ timing တခုကိုစောင့်အောင်မှာကျွန်တော် blessing jurat ကိုဝင်ခွဲခဲ့တဲ့ပုံစံလေးကတော်ယူ impact တခုဖြစ်ခဲ့တာဗျာအော်ပြောနေဆိုနေတဲ့အချိန်တွေခုမှာ grow barrier ကိုပြန်ပြီးတော့တားပြရတဲ့ knock out strike နဲ့အတူပဲ rest အကောင်းဆုံးအလုံးလုံးပေးနေခဲ့တဲ့အချိန်တွေခုမှာ dj ဖြတ်တိုက်မှုနဲ့အတူပဲ super sand ပြန်ပြီးတော့ပေးလိုက်ရပြီတခါလေးပဲပြန်ကြတော့မှာလားလုံးဝတော့မရဘူး ac လေးပဲဒါအရင် e-sport က hero kit တကောင်ရရှိသွားခဲ့တဲ့နောက်မှာ 9k သူတို့ကလည်းခေါင်းတိုးကြီးမဆိုင်ကြတော့ပူကောင်းလိမ့်မထင်လေကျွန်တော်အချိန်ကြာလာနဲ့မျှတော့ super sand အနေနဲ့ဒီဘက်က bubble bath ကတော့နတ်မှတ်မယ်လို့တော့မထင်တော့ဘူးပေါ့နော်ဒီကလေဒီ dj တို့ကျွန်တော် elita တို့ကဒီဘက် map ကိုတောက်လျှောက် control ရနေတဲ့အချိန်ဒီခုဆိုတော့ super kido အနေနဲ့လေလုံးဝ map တီချရတဲ့ပိုင်းရဲ့သူကအပေါ်ရှင်အောက်သွားလို့ရှိရင်ပြန်ပြီးဖေးဆန်းမယ်အနေထားတစ်ခုထိဖြစ်သွားနိုင်နေပြီဗျာနော်
Through your inhibitor special, your grinding your shiny get it, Badrius your damage good, and Nepian Sawyama chin in Uvia. Time to pack up Yanjirole, Kalapin in the door. Badrius got Yanitani Lurum Kandavo. And Yanisboga, they get a man in a shigam as well, Ari Mao, the Runi at Tong Chame, Tumoho. To pack up Bruce's and Arachin in the Kuman, but the Mara Banamusun, a massa was our match in the Kuran Anki at Yolavi. But let's do a shame you alone at the Chamber through Charlotte Miaro. Mammy, join so in the Taujo page or heavy spin, or down guy in a black cutie to count tap you, not a count tap out why, you know, so alone to Rutala Mala, so develop on the going to Fancy Lobo. It we damage the kid or loony, yeah, so passion to cool up Tiana, Almaro, law or B or BY, you know, the gauge or the area or damage control loony, yeah, so a beetle, my PD, my candy, near slightly by Nation or Shane Harrow, maybe, you know. So 10 point ku pian sha chin no jaru di d ro jaru di ba ga rest to baro pian myo tat phu ro lo re so black qd ba ja wai no po ro da tru twa tku ku ro le ja nai de ye so mi di chin ni tku ma ro ai ni ne law ba thap bi ya shi twa ga ye bo no so di law ne tu tu be so blaw thi so lou pya nai ne so stay with chin lou wa me bya law ro second law phit de twa tu tower ba plane ro win yai da myo ro shi me da ma le be da mega tower 2 lane so ro
ไฮโรนเดฟานนี่เนี่ยพัดมาเปลี่ยนภิโยจิมั้ยส่วนแล้วไนเก้บัดมาတော့โซนนี่เมชชี่ล่ะไม่ရှိဘူးဗောเนาะเอโอยဖတ်ပါလားဆိုတော့သူတို့ကမပါပြောင်းစိုက်ကလင်းအီးကဲနဲ့လီလီယားဂလွန်ဘယ်နီယားဖိုင်နယ်ဘလူးဒါတွေပဲရှိနေပြတဖက်ကကလောက်သွားပြီးတော့ကြည့်မယ်ဆိုရင်တော့သူလုံးဝအိုင်တမ်6ခွဲတော့ပြေးသွားခဲ့ပြီဒီမိုဆာရဲ့ဂိုးလန်စတက်ဖ်ရဲ့မလေးဖီရောဝင်းရောနေချာအင်ပေါ်တန့်ဆိုတော
ကျန်နေနေတဲ့ဒီချိန်မှာသူရဲ့ဖိုင်နယ်ဘလိုးတွေပါရေးရရင်အင်ပတ်ဖြစ်ပါမလားပေါ့ဆိုတော့ဘယ်ရီကိန်းနဲ့တော့တစ်ချက်တော့လင်းဟိုတော့ညိတာညိထားတော့မယ်ပေါ့နော်ဆိုတော့လီဒါနေနဲ့ဖရွန်လိုင်းမှာအေးစေးစေးမှာပေးနေတော့မယ်ဆိုတော့တေးရလှုပ်မှာလားစူပါစတာကန်နေပါရေးအိမ်တော့ပြန်တော့ပြန်သွားပြီဆိုတော့လောင်းနေတူတူပဲတက်ဖို့အော်တမ်ပါဆိုပလေးချက်ချင်းကြီးပေးလိုက်ရတယ်ဒီအမ်မာလီဒ
မှာ heavy speed တောက်လျှောက် captain rest တောက်လျှောက်ထိုးမှုနဲ့တူပဲ super k တို့ပြန်တော့ပေးလိုက်ရဲ break gate တားထိုင်အောင်မှာ super sand မပေးရတဲ့နေသားတကူဗျာကဲအနေနဲ့ slot တွေတောက်လျှောက်လုံးဝစိုးစားရဆိုရင်လည်းမရတော့ဘဲနဲ့ mag k ပေးနေရင်းနဲ့ပဲ ai esport game number 1တော့သူတို့အတွက်ပဲဖြစ်သွားခဲ့ပါတယ်ဗျာအဓိကကျွန်တော်တို့ဒါပွဲရရရထူးမထူးစားလို့ပြောရမယ်ဒါလို့ဆိုတော့ draft မှာတည်းကဒီသူတို့ battle setup တကူ